မင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညအတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးဆရာနေလင်းအောင်တကုံမြေရှင်းသားထားတဲ့အောင်မိုင်းနဲ့ပင်လယ်စုံညီမ၃ရောက်ဆိုတဲ့အောင်မိုင်းဇာတ်လမ်းအပိုင်း၁၈ကိုပြောပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားပေးကြပါဦးခင်ဗျာဒေဝအဆုံးပြီဆိုတဲ့တည်တင်းမှာအရက်ရှင်းမျက်နာကိုပြန့်နှံ့သွားတာနဲ့စောနန်းခန်းတယောက်မှဒေါသအိုပေါက်ကွဲပြီးတော့အလွန်ကြီးမားတဲ့အကြံအစီတစ်ခုကိုစတင်ပါတော့တယ်။အောင်မန်းကြောင့်ပဲသူအရင်ဖြစ်သူတည်ဆုံးခဲ့ရပြီးစီစဉ်ထားတဲ့အစီအစဉ်တွေပျက်စီးပြီးတော့နတ်ဆိုးသခင်ရဲ့စိတ်ပျက်ခြင်းကိုခံရသဖြင့်ကြံရှိနေတဲ့ခေါင်းဆောင်၃ဦးနဲ့အတူစူးစီးပြီးတော့အောင်မန်းကိုရှင်းပြဖို့စီစဉ်ရှာပါတော့တယ်။အားလုံးသိကြတဲ့အတိုင်းပဲကျမရဲ့သူဒေဝကတော့သိပြီအောင်မိုင်းဆိုတဲ့အကောင်ကိုဒီအတိုင်းထားလို့တော့အကုန်လုံးဒုက္ခရောက်ဖို့ပဲရှိတော့တယ်ဒီတော့မြ мян ရှင်းပြမှာအဆင်ပြေမယ်မြောက်ပိုင်းခေါင်းဆောင်ဒေါ်စောနန်းခန်းစကားကိုကြံတဲ့ခေါင်းဆောင်နှစ်ဦးကမျက်နှာတွေရှုပ်မဲ့ပြီးတော့ပြန်ပြောချပါတယ်ဒါကတော့ခမရဲ့လောဘကြောင့်ပဲလေအစောကြီးတည်းကရှင်းပြဖို့အခွင့်အရေးရရတာနဲ့ပိုင်ပါတယ်ဆိုပြီးတော့လှုပ်လို့ကိုကောင်ကအသက်ပြန်ပြီးတော့ရှင်းလာတာပဲ။အိုးရှင်တို့ကကျမကိုပဲအပြစ်ပြောဖို့စဉ်းစားနေကြတာကိုကျမလည်းအသက်ရှည်ဖို့ကြံစီရတာပဲလေ။အခုလိုဖြစ်လာတော့လည်းဘယ်တတ်နိုင်မလဲ။အခုအချိန်ကတယောက်နဲ့တယောက်အပြစ်ဖို့နေဖို့အချိန်မဟုတ်တော့ဘူးရှင့်။အားလုံးစွတ်စွတ်စီစီနဲ့ရန်သူကိုရှင်းပြရမယ့်အချိန်ကိုရှောင်နေပြီ။တော်စမ်းပါဗျာ။အောင်မိုင်းဆိုတဲ့အကောင်ကကျုံးနဲ့မတွေ့သေးလို့ပါ။သူတွေ့ခဲ့တဲ့လူတွေကဟန်ပဲရှိပြီးတော့အဆန်မရှိတဲ့လူတွေဖြစ်နေလို့ကံကောင်းနေတာပါရှင်ကအောင်မိုင်းအချောင်းကိုမသိသေးလို့ပါအောင်မိုင်းဆိုတဲ့အကောင်ကတာမန်ဆရာအဆင်မဟုတ်ဘူးရှင်သူ့မှာအဆောင်အလျှောက်တွေများတယ်ညံနေညံနဲ့လည်းအယမ်းများသေးတယ်တော်ယုံနိုင်ဖို့မလွယ်ဘူးဟုတ်ပါပြီဒီတစ်ခါကျုံနဲ့တွေ့ရင်အောင်မိုင်းရောဘာရောညာရောနားမလည်ဘူးတစ်ခါတည်းကိုအပြက်ရှင်းပြမယ်ကျမကတော့လေအခုလိုတစထိုးလုပ်ဖို့အားမပေးဘူးအကုန်လုံးစုပြီးတော့တိုက်စီခြင်းတယ်ဒါမှမမြန်ပွဲသိမ့်မှာမဟုတ်ဘူးလားပြီးတော့အောင်ပိုင်းစုထားတဲ့လူတွေအကုန်လုံးကိုတခါတည်းရှင်းပြမှနောင်ရေးမှစိတ်အေးမှရှင့်မဟုတ်ရင်ပွဲဆက်တွေကရှင်းနေလိမ့်မယ်ဘာမှပူမလီစမ်းပါနဲ့ဗျကျုပ်တယောက်တည်းသွားပြီးတော့ရှင်းပြမယ်အောင်ပိုင်းကအခုလောလောဆယ်ပင်လယ်ထဲမှာပဲရှိနေတာမှလားကျုပ်အကြောင်းသိအောင်လို့ပြသေးတာပေါ့တော်စောနန်းခမ်းမှာမြောက်ပိုင်းပြည်နယ်ခေါင်းဆောင်ဖြစ်ပြီးအရှေ့ပိုင်းပြည်နယ်နဲ့အနောက်ပိုင်းပြည်နယ်တို့မှခေါင်းဆောင်နှစ်ယောက်တည်းအောင်ပိုင်းနဲ့ထိတ်တန့်ရင်ဆိုင်တွေ့ရှိဘူးခြင်းမရှိသေးပါဒါကြောင့်မလို့အနောက်ပိုင်းပြည်နယ်ခေါင်းဆောင်ကစောနန်းခမ်းစကားကိုနားမထောင်ဘဲတယောက်တည်းရင်ဆိုင်ဖို့ထွက်ခွာလို့လာခဲ့တော့တယ်ကျွန်းပေါ်မှာတော့အောင်ပိုင်းတို့အဖွဲ့တည်းခေါင်းချင်းဆိုင်ပြီးတော့တိုင်ပင်နေကြရတယ်ခံရရနေတဲ့ငရဲတိန်အတွက်ပြန်လဲကူစားဖို့အချိန်လိုအပ်နေသလိုအောင်မိုင်းကလည်းခင်ခင်ဆန်းရဲ့အနောက်ကိုအများဆုံးလိုက်သွားလို့ပါတယ်။နောက်ထပ်ပြဿနာတစ်ခုအနေဖြင့်သူတို့ယူဆောင်လာတဲ့အခေါင်းကြီးကလည်းမြေချောင်းကနေပြန်လဲစုံတက်ဖို့မလွယ်ကူသဖြင့်အားလုံးစုစည်းကအကြံထုတ်နေခြင်းပဲဖြစ်တော့တယ်။အခေါင်းကိုပြန်ပြီးတော့တည်ဖို့ကဆက်လီတစည်းကိုငှားသွားရင်ဖြစ်ပါတယ်။ဒါပေမဲ့ခရီးကထင်တယ်လို့မမြင်နိုင်ဘူးဗျ။ပင်လယ်ဝကိုရောက်မှအစ်စ်ခံရရဲ့မောင်ခိုကူးတဲ့အမှုနဲ့အလကားနေနဲ့ပြဿနာရှုပ်ထွေးနိုင်တယ်။ငရဲတိန်ကလည်းအနားယူအောင်မှဆိုတော့အကြံတစ်ခုလောက်တော့ပေးချင်တယ်ဗျာ။စံထွားမှာတူတွဲမှုတဲ့အကြောင်းအရာတွေကိုအားလုံးကိုချပြပါတော့တယ်။ဒီကျွန်းစုတွေတဲကတန်နေရာမှာငရဲတိန်နဲ့ကျွန်းနဲ့အခေါင်းကြီးကိုထားခဲ့ကြမယ်။အကုန်လုံးအေးဆေးဖြစ်ပြီးဆိုမှပဲအခေါင်းကိုလာပြီးတော့တဲချမယ်။ဘလို့မြင်ကြလဲ။စံထွားရဲ့စကားမှာအကျိုးအကြောင်းစီလျော်တော့လေအောင်မိုင်းကထဲ့ပြီးတော့စဉ်းစားရမယ်အကြောင်းအရာများကိုဖြည့်ပြီးတော့ပြောလိုက်ပါတော့တယ်ဒိဋ္ဌိဝင်တဲ့အခေါင်းဆိုတာအဆောင်အရှောင်မရှိဘဲနဲ့ထားခဲ့လို့အဆင်မပြေဘူးကိုဆန်တော်ဒီပစ္စည်းရှိမှန်းသိရင်လာယူမဲ့လူကအများကြီးရှိတယ်အောင်မိုင်းတို့စကားပြောနေတာကို
ရင်ပြီးတော့နားထောင်နေတဲ့ဦးရှင်ကြီးကစောင်းကိုဖေးချပြီးဝင်ပြီးတော့ပြောဆိုပါတယ်ဒီကိစ္စအတွက်ကတော့ပူးမနေပါနဲ့ကျုပ်ကသာအထားခဲ့လိုက်ပါအားလုံးအစဉ်ပြည်စီရမယ်ဒီအခောင်းကြီးပင်လယ်ဝကိုရှောက်လာတဲ့ကကျုပ်ကသိနေတာပဲတကယ်တော့ပင်လယ်ထဲကိုဝင်လာသမျှတိတ်ထိဝင်ပစ္စည်းတွေကိုစုစည်းပြီးတော့တိမ့်ထားတဲ့နေရာရှိတယ်အဲ့ဒီမှာတိမ့်ထားခြင်းလည်းရတယ်တကယ်လို့တခြားပစ္စည်းတွေနဲ့ရောပြီးမတိမ့်ထားခြင်းဘူးဆိုရင်ပြီးတဲ့တိမ့်ထားလို့လည်းရတယ်လိုအပ်တဲ့အဆောင်တွေချထားပေးပါမယ်စာထွားမှာတော့ဦးရှင်ကြီးရဲ့စကားကိုထောက်ခံလိုက်ပါတယ်တခြားမှာတိမ့်စရာမလိုပါဘူးဒီကျောင်းအပေါ်မှာတိမ့်ထားလို့ရတယ်ဟိုဖုံးကြီးနေသွားတဲ့မြေအောက်ကူကြီးကအထောက်ကူမှာကြည့်တာပဲဗျအထဲမှာလှိုင်းကူပေါက်တွေကလည်းမနေဘူးအဲ့ဒီတော့ကျောမှာပဲထားခဲ့ရအောင်ဗျာအကျဲတင်းကိုလည်းဒီမှာပဲအနားရှုခိုင်းလိုက်လေဒါဆိုရင်အားလုံးကအဆင်ပြေတာပဲအောင်မိုင်းမှာလည်းအားလုံးရဲ့စကားတွေကိုလက်ခံလိုက်ပြီးအခေါင်းကိုလှိုင်းကူထဲကိုရွှေ့ပြောင်းပြီးတော့လိုအပ်တဲ့အစီအရင်များကိုထပ်မံပြီးတော့စီရင်ခဲ့တယ်အပြန်ခရီးအတွက်ဆက်လေတစည်းကိုငှားရမ်းပြီးပင်လယ်ဝကိုအရောက်မောင်းခိုင်းခဲ့ပါတယ်အပြန်ခရီးကတော့အလာခီးလောင်မချောမွေခဲ့ပါဘူးကမ်းလွန်ပင်လယ်ပြင်မှာရှိတဲ့ငါးဖန်းဆက်လေတစည်းမှာပိုက်တန်းတစ်ခုကိုဆွဲတင်နေပြီးအဲ့ဒီပိုက်ထဲမှာငါးတွေကိုရွေးယူတဲ့အလုံးနဲ့ရေခဲရိုက်တဲ့အလုံးတွေကြောင့်ဆက်လေတကူတုံးအလုံးရှုပ်လျက်ရှိပါတယ်တော့တော့ကလေးလှုပ်ကြဟဲ့နောက်တစ်ပိုက်မဆွဲခင်မြန်မြန်ရှင်းကြကွာမဟုတ်ရင်ထမင်းမကြွေးဘူးကြားလားအလုံးလုံးနေတဲ့လူတွေခြားထဲမှာလူတယောက်ကလမ်းဆောင်နေရင်နဲ့အော်ခစ်ပြီးတော့ပြောဆိုနေတယ်အဲ့ဒီလူရဲ့အနောက်မှာတော့တနတ်ကင်ဆောင်ထားတဲ့လူတယောက်နဲ့ဓားတလက်ကိုလွှဲထားတဲ့လူတန်ကြီးတဦးကအဆောင်အနေနဲ့လိုက်ပါလာခဲ့ပါတယ်ဟိုခွေးကအလုံးကိုအသေးအချာလုပ်လေကွာနေဒီနေကန်နဲ့ထမင်းငှက်ချင်နေပြီဟုတ်လားထိုသူရဲ့စကားတန်နဲ့ခြေထောက်ကအလုံးသမားကိုလှမ်းပြီးတော့ကန်လိုက်တယ်လဲကျသွားတဲ့သူကလူလိမ်ပြီးတော့ထလာပါတယ်ငါတို့အားလုံးအခုထိမနှက်စာတော့မစားရသေးဘူးကွာပိုက်တွေတဖောင်မိတဖောင်ဆွဲနေတာတနေကုန်ပဲနည်းနည်းတော့ပေးနာပါလောပန်းရဟာဘာကွာမင်းကအထွန်းတက်တာလားအားလုံးပဲနားထောင်ကြမင်းတို့ကိုဝယ်ထားတဲ့ငွေနဲ့တန်အောင်လို့အားလုံးကအလုပ်လုပ်ရမှာပဲအဲ့ဒါကိုမလုပ်ချင်ဘူးဆိုတဲ့လူငါ့ကိုအခုပြောစမ်းပြန်ပို့မယ်ကွာလောပန်းဆိုတဲ့သူကပြောတာနဲ့အကန်ခံရတဲ့သူကထလာပါတယ်ငါပြန်မယ်လို့ပန်းမင်းရဲ့ပတ်စံကိုငါပြန်ပေးမယ်အခုကစပြီးတော့မင်းအလုပ်ကနေငါထွက်တယ်ကွာဒီလိုအပြောခံလိုက်ရတာနဲ့လောပန်းဆိုသူရဲ့အနောက်ကဓာသမားမှာထိုအလုပ်သမားကိုဓားဖြင့်ပြေးပြီးတော့ခုတ်တော်တယ်လှင်မြန်လာတဲ့ဓားချက်အစုံမှာဥကောင်းတဲ့ကိုလုံးတခြားစီဖြစ်သွားပြီးခေါင်းပြတ်ကြီးကပင်လေတဲကိုကြာသွားပါတော့တယ်သွေးတွေကပန်းပြီးတော့ထွက်လာတဲ့ကိုလုံးကြီးမှာဆက်လေပေါ်မှာကြံရည်နေခဲ့တဲ့ဖြင့်ဓားသမားလူလွားကြီးကဆွဲမှာပြီးတော့ပင်လေတဲကိုပြစ်ချလိုက်ပါတယ်ဘယ်သူတွေအလုထွက်ခြင်းတည်းလဲပြောကြစမ်းအိမ်ပြန်ခြင်းတဲ့လူရှိသေးလားကွာဘယ်ကောင်အိမ်ပြန်မလဲငါ့ကိုအန်တူးတဲ့ကောင်အကုန်လုံးငါးစာကျွေးပြင်မယ်လောပန်းရဲ့စကားအဆုံးမှာဓားသမားနဲ့တနတ်သမားကအသင့်ပြင်ပြီးတော့အလုသမားတွေကိုလိုက်ပြီးတော့ကြည့်နေပါတယ်မြေသူမှမလှုပ်ရှဲတဲ့ဖြင့်အလုတ်ပြန်ပြီးတော့လှုပ်ဖို့အမိန်ပေးလိုက်ပြီးလေဦးစည်းကိုအလုတ်သမားတွေကအလုတ်မပြီးရင်အစာရေစာမကျွေးဖို့မှားကြပြီးတော့သူစီးနေတဲ့ဇိမ်ခံတင်မောကြီးအပေါ်ကိုတက်ရောက်သွားပါတယ်လောပန်းဆိုသူကိုသူတို့လောကမှာရဲ့ဖန်းလို့ခေါ်ကြတယ်နိုင်ငံခြားသားဖြစ်ပြီးတော့မြန်မာစကားကိုလဲလဲဝဲဝဲပြောတတ်ပြီးလက်ရဲဆက်ရဲနိုင်လာတဲ့လူမိုက်တွေကိုမွေးမြူလို့ထားပါတယ်ရဲ့ဖန်းဒီလူကုံကူးသူများနဲ့ပေါင်းပြီးတော့အလုသမားတွေကိုငွေဖြင့်ဝယ်ကပင်လယ်မှာငါးဖန်းဆက်လီပေါင်းများစွာနဲ့တပ်ဖက်နိုင်ငံမှာဇိမ်ခံများစွာကိုပိုင်ဆိုင်ထားသူဖြစ်ပါတယ်အခုအခါမှာလဲငါးအရနေတဲ့ဆက်လီအပေါ်ကိုတက်ပြီးတော့အလုဖိလုပ်ဖို့ပြောနေရင်အလုသမားတဦးကိုတတ်ပြလိုက်ခြင်းပဲဖြစ်တော့တယ်လူကုံကူးသူတွေလာကြောင်းနဲ့ယောက်ျားများကိုငါးဖန်းဆက်လီများမှာအတင်းအကျပ်အလုလှုပ်စေတယ်လို့ချောမောလာပါတဲ့မိန်ကလေးများကိုလည်းဇိမ်ခမ်းမှာအလုအလုကန်ဈေးခဲ့ပါတယ်အခုလည်းလာပြီးတော့ရောင်းထားတဲ့မိန်ကလေး၃ယောက်ကိုသူ့ရဲ့ဆက်လီအပေါ်မှာတင်ဆောင်လာပြီးတော့ငါးဖန်းဆက်လီများကိုလှည့်လေပြီးစစ်ဆေးနေခဲ့ခြင်းဖြစ်ပါတယ်ရဲ့ဖန်စီတဲ့ဆက်လီကြီးမှာတော့
စိတ်ချရတဲ့လူယုံ၃ယောက်နဲ့အတူဆက်လီမောင်းတဲ့သူ၁ယောက်နဲ့အထွေထွေအလုသမာအနှဲငယ်ကိုသာတင်ဆောင်ထားပြီးခေါ်ဆောင်လာတဲ့မိန်းကလေး၃ယောက်ကိုအလှပဆုံးပြင်ဆင်ခိုင်းထားပြီးတော့ဒီညအတွက်အပန်းဖြေဖို့စီစဉ်ထားပါတယ်လောပန်းတောက်တာများနေပြီနားတော်မလားဖျောက်ကျော်စွာငါ့ကိုမူးနေပြီထင်လို့လားကွာငါအချောင်းကိုမသိတာလည်းမဟုတ်ဘဲနဲ့ကွာလောပန်းမမူးပင်နဲ့ကျွန်တော်ကတော့မူးနေပြီဒီနေ့ဘာဖြစ်နေလဲမသိပါဘူးဗျာနည်းနည်းတောက်ပြီးတော့များများမူးနေတယ်မူးရင်နားလေကွာငါကတော့အစ်စ်လေးတွေတုံးဆောင်လိုက်အောင်မယ်လမ်းမယွန်ဒါသမာကြော့သွားကတထဲပြစ်သူကိုခွင်တောင်းပြီးသူနားနေဖို့ပေးထားတဲ့အခန်းထဲကိုရိုင်းထိုးပြီးတော့ပြန်ဝင်သွားတော့တယ်ဆက်လေလက်ရန်တွေကိုအသေးအချာကင်ပြီးတော့သွားတာတောင်မှပင်လေလိုင်းတန်ကိုအရက်ရှိန်ကြောင်းလားမသိရပဲရှိန်ထိုးနေပြီးတော့တော်တော်ကလေးထိမ့်ပြီးတော့ပြန်နေရပါတယ်အခန်းထဲကိုရောက်တာနဲ့ဘယ်တော့မှမသိနဲ့အိယာအပေါ်ကိုလှဲချလိုက်ပြီးတော့အိတ်ဖို့ပြင်လိုက်တယ်အခန်းကဆူဆွနေတဲ့ဖြင့်ဒေါသထွက်သွားပါတယ်ဘယ်မအေးဘေးကရေဆိုကြီးနဲ့လာပြီးတော့အိတ်သွားလဲမသိဘူးခွာငါအိယာဆူွှဲနေရပဲကြော်ဆိုးမှမူးမူးဖြင့်ပြောလိုက်ပြီးလွတ်မဲ့ထင်တဲ့နေရာကိုရွှေ့လိုက်ပါတယ်သို့ပါတော့လေမျက်နှာအပေါ်တို့ရေရီတစက်စီကျလာသဖြင့်ပဲမျက်စိကိုအားယူပြီးတော့ဖွင့်ကြည့်လိုက်တဲ့အခါမှာသွေးပြက်ဖွယ်ရာမြင်ကွင်းကိုတွေ့လိုက်ရပါတယ်အာခေါင်းပြက်ကြီးခေါင်းပြက်တရေကြီးကမျက်လုံးတစ်ပတ်မှာဟောက်ပတ်ကြီးဖြစ်နေပြီးတော့ငါးတော့ထားသဖြင့်အသားသားတချို့ကပဲ့ထွက်နေတာကိုရှင်းရှင်းလင်းလင်းမြင်ရတယ်လို့ကြံတဲ့မျက်လုံးတစ်ပတ်ကသူ့ကိုစိုက်ပြီးတော့ကြည့်နေပြီးတခုခုပြောဖို့ပါဇက်ကိုဟားလိုက်တဲ့ဖြင့်ငါးသေးသေးလေးတကောင်နဲ့ရေတွေထွက်လာတာကိုတွေ့လိုက်ရပါတယ်ကြောစွာကလည်းကြောက်လန့်ပြီးတော့ငဲတန်းပါအောင်အော်ဟစ်ပြီးအခန်းအပြင်ကိုပြေးပြီးတော့ထွက်သွားရတယ်အခန်းချင်းကပ်နေတဲ့အလုသမားတို့ရောက်လာတဲ့ဖြင့်ပဲဝိုင်းပြီးတော့မေးပါတယ်ကိုကျော်စွာဘာဖြစ်လို့လဲဘယ်မှာလဲခေါင်းပြက်ကြီးကအခန်းထဲမှာရှိတယ်မျက်နှာချက်မှာကွာရေတွေတဆတ်ဆတ်နဲ့ကျနေတာလမယုံဒါသမားကြီးကမျက်နှာငယ်လေးဖြင့်ပြောနေသဖြင့်ပဲအလုသမားနှစ်ယောက်ကအခန်းထဲကိုဝင်ပြီးတော့ကြည့်ကြတယ်ဟေးအောက်မှာဘာဖြစ်တာလဲဟေ့ကျွန်တော်အခန်းထဲမှာခေါင်းပြတ်သေးရဲ့ကြီးရှောင်းနေလို့လော်ပန်းရဲ့အဲ့ဒီအချိန်မှာအလုသမားနှစ်ယောက်ကပြန်ပြီးတော့ထွက်လာပါတယ်ဘာမှမရှိပါဘူးကိုကျော်သွားရအခန်းထဲမှာရှင်းနေတာပဲဟာကောင်ရကောင်းပြက်ကြီးကရေတွေဆူွှဲနေတာကွရေဆူထားတာတွေကြံခဲ့လိုက်မယ်မရှိပါဘူးဗျာစိတ်ထဲကထင်အောင်ထင်မှဖြစ်တာနေမှာပါအလုသမားတွေကမရှိဘူးပြောတဲ့ဖြင့်ရဲဖန်ကိုတိုင်ဝင်ပြီးတော့ကြည့်ပါတယ်ဘာမှမရှိတဲ့ဖြင့်အပြင်ကိုပြန်ပြီးတော့ထွက်လာခဲ့တယ်ငမိုးကမူမူယူယူနဲ့ရှောက်ပြီးတော့ပြောနေတယ်တခြားထဲမအေးရဲရင်လည်းပေါ်တင်ပြောကွငါးတပည့်တွေကိုအလိုလိုက်ပါတယ်ခဏနေတယောက်လှုပ်ပေးလိုက်မယ်ဟုတ်ပြီလားရဲဖန်ကပြောပြတာနဲ့အပေါ်ကိုပြန်ပြီးတော့တက်သွားတယ်ကောင်မလေးတယောက်ကိုလှုပ်ပေးလိုက်ပါတယ်အဲ့ဒီကောင်မလေးနဲ့အတူကြောစွာကအခန်းထဲဝင်ရသည့်တိုင်အောင်ထိတ်လန့်မှုကမပြောက်သေးပါဘူးအခန်းချင်းလေးထဲမှာနှစ်ယောက်တည်းသာရှိသဖြင့်ကြောစွာကလည်းဘာမှမစင်သာတော့ပဲထိုးကောင်မလေးကိုဖတ်ခါလှဲချလိုက်တော့တယ်ညီစစ်စို့အနှမ်းကြောင့်လန့်လို့လာပြီးတော့ဘေးဘက်ကိုကြည့်လိုက်တဲ့အခါမှာဆောင်ချုံပြီးတော့အိတ်နေတဲ့မိန်းကလေးမအပမိသူ့ကိုမှမတွေ့ရပါဆေးလိုက်တလိုက်ကိုမင်းကြီးလိုက်ပြီးရှိုက်ဖွာလိုက်ပြီးတော့သွေးညီနန်းကပူပူဆိုးလာပြီးတခါလုံးအော်ကလီဆန်လောက်အောင်လို့ဖြစ်လာခဲ့ပါတော့တယ်ဟဲ့ဟဲ့ထားအောင်ဘာအနားတွေထွက်နေတာလဲမသိဘူးဝိုင်းပြီးတော့ရှာပါအောင်ဟကြော်စွားရဲ့စကားကြောင့်မိန်းကလေးမလူးလေပြီးတော့ထလာခဲ့တယ်ဘာအနှမ်းရှာလို့လဲအကိုကျမကတော့ဘာမှမရှာပါဘူးသွေးညီနန်းလို့လို့အနှမ်းကြီးလေဟာပုတ်အအံ့နဲ့တတော်ကုန်မှနန်းနေဟာအော်အဲ့ဒါလားဒီခေါင်းပြက်ကြီးကထွက်တာနေမှာပေါ့မိန်းကလေးကခေါင်းအုံးနေရာမှာထားတဲ့ခေါင်းပြက်ကြီးကိုယူပြီးတော့ကြော်စွားဘက်ကိုပြစ်ပေးလိုက်ပါတယ်ရုတ်တရက်ရောက်လာတဲ့ဦးခေါင်းအပြက်ကြီးကိုဖမ်းလိုက်မိပြီးရင်ခွင်ထဲကိုရောက်လာတဲ့ခေါင်းပြက်ကြီးကတဟဟထပြီးတော့ရှိပါတော့တယ်ဟင်ငါ့ကိုဓာတ်နဲ့ခုတ်ထားတဲ့အကောင်မင်းတို့တတ်မယ်မင်းတို့တတ်မယ်ကွအောင်မလေးဗျာ
แกจะบอกแกจะบอกจ้าจ้ามาเจ้าแหล่เลยจ้าอ๋อพี่รอท่าพี่รอเดสลีมาชีเดอแข้งไงเลยด้วยมาพี่พี่รอท่าที่พี่ต่อเลยแต่ข้าว่าก้าพี่ทำยังปูพี่รอหวยตัวพี่อากงที่อธิโอเคพี่รออากูอันจีเต้าหนีตัวเลยพี่ดูตัวอุกามาจ้าที่เจมาชีตัวลูกยี่เนี่ยเนี่ยมองให้ลาบีเชี่ยกงลับบ้านจ้าลูลากันเดลองยี่เดอตันรีมา เลี้ยงหน้าทับปลาไปด้วยจ้าสาวที่ยามาทำมาไปด้วยเสียไหลไปด้วยอันนั้นมาชีเดทากูสวยไหลไปยันเลี้ยงสายบุสงพิลาไปเจ้าสาวเวกองทำอะไรกว่าทากันสักกองลงตับยังไงจ้าสาวมาทากากายไปด้วยเบี้ยเล็กกูไล่จีบีกองเบี้ยจีกูไล่ชานี่เดอาการเท่าตันยามากองเบี้ยจีทัลลาไปจ้าสาวอันนั้นกูตับพีพีตูลาลานี่ และเท้าก้าวทับเพียงเข้าชาบาร์เดรีบมาเว้นนี่เดกองเบียจีก้าถ้าเข้าจะดีกูเสียงเรนี่ตับเพียงจ้าสาวก้าเลยอัดเดนไล่ไปด้วยเข้าลีเดถ้าจะที่ตัวร้านเนี่ยตัวเดียมาปั้นทว่าลาบีจ้าสาวตะกูลงตัวเดียวเพียงเชี่ยเชี่ยนี่ลูนี่รอดเดอาชาบังมีอาสาเข้าไปด้านเนี่ยกองเบียจีมาตันเดียมาเสียงเนี่ยตับเพียงจ้าสาวก้าเลยเสียงเพียงเปลี่ยนไปด้วยเข้าไปหูเล่าไปด้วยตัวบาดอเลยกองเบียจีน่ะไม่ชอบเข้ามาเป้ เป็นเลยเท่ากูเปลี่ยวจ้าลูตัวเราเด้สลีปกันนี่เปลี่ยวจ้าตัวเด้จ้าสาวกูอันเดียวต้องมีตัวอุกางงบีดอจีไรบาร์เด้ลูไม่ตัวใหญ่ตัวใหญ่แล้วอะไรน่าที่เอากาดอไล่ตัวพี่มีปอลีฮึฮึทุกอันเดียวต้องมีอนาคตไม่ก็เลยเนี่ยเอาเสาหลานเนี่ยทำไมด้วยกูชงไล่บีดอแล้วถ้าจีดีอันเดียวกูพี่มี เต็งใจมีสิ่งกูเปลี่ยนแปลงตัวชาโรดเสรีประมาณรอดาได้ยามยาเพียงตีสองนี่เดลบันเนอดูลองดูการมีมะกาวเอาเชียนนี่แค่พาโรดเดจะส่งดูการด้วยบีเสเสจิเมสุบากาเจ้าสองนี่เดลูไม่เจ้าตัวกูตาแต่ที่อาชีมีพี่บีดอลูมาตีตุมาตีปาลาเกเดเหมือนเคลียมยาเจ้าสองตัวดีกูมีตัวมาตีนายมีมาหัวตัวบ้าเอาไม่ดูงาลาเดสลีมา การจดจำอันนี้มาก็ไม่น่าผิดหรอกเป็นเรื่องว่ามาชีเดเสเสียแค่เมียกูพี่จอบีข้ามมาเมาเนลูลากันเดสเลยอุมาสันลากาเกจินีบีจะส่งดูคู่กูมีด้วยเดปงสามเพียงแล้วโยทูปิดอ้อพี่บาร์เดคู่ปากกาเตลงตลงเมียลาเดกูออกมาลูเดียกูเลยด้วยเดตัวปิดอ้อเสียเอาสันลาตะกาจาวเสเลยบอกมาชีเดลูเดก้าลูลูชาชาพี่จอบี เอาไว้ก็แล้วเดี๋ยวจีไรไปเที่ยงเมียเมียกูพี่สูรุนี่จ้าเดสลีมองตามากาเจนเลสวาเน่กุยเป็นบังบิดอเดี๋ยวลงเนี่ยดูพี่ป้าลาเดลูอันนี้กูตัวพี่ดอกก็ตัวป้าเดไม่กันเลยฮะแต่ที่ไม่ได้รับเพียงเบสลีวันเดียกูขอตัวจ้าเหตุแต่ที่พี่บิดอเลี้ยงเอาพี่สูรุจ้าเบาสันลากาเอาบิดอพี่ลาเน่แต่มันจะจะโชกาไม่กันเลยกูไปบิดอสลีเดียมาชีเด ข้าเจนเดียกูข้อสั่งลูกปารอดเออเอาไม้งาโรเอรีเมงเกลิโกจีไลปีกางกูพิญญ์สวาคาไลปารอดกูสั่นหัวเย่ดีเมงเกลิตัดที่ยาลายเอตุนเดียเนียกูไม่ปิดอไลปิดอปูไลปาบยาจะโน่ลามาพยอนเอโรจะโน่ดีเมงเกลิเนี่ยสกามาพยอนเชมปูเอาไม้งาพยอนปีอันเอสเลข้างมือโปตับีเล่ชาไลปารอดเอ อาเชนอโดจ้าพิวสูปิดานเอไม่ก็เลยมาเลยที่ชาลาปีวิเปญญากูจิไลปาร์เดจะมาเผาเช่าเนี่ยเลยตีทว่าดาดอมเฮาป่าบุญหอสันลากาเปียงไลปิดอสาวจะเทพเพียงชงปีไลปาร์เดเฮาป่าบุเดี๋ยวลงตะลงเนี่ยดูดูเมมยอปาลาลูอารุสลีกาเสียทาราไปสานี่เดมาละงาเขียนเบสีเด สาตาปีโดขนาดนั้นเลยปีโดมาเมนี่เดนยากูพี่โอ้งารุไลปีโดปูปีเม่ไม่ก็เลยมาสาลาปีเดงาเก่งกูสวยอยู่ปีอาญาปายาสาตาปาร์เดเอรีนามาชีสลากูสวยอยู่ปีโดโมปีโดต้องดีตับเพียงสาลาดูลูซูเลอะไรจะตีทว่าลาเกิดอดเออเอาไม่งาสลีมูปมาเปล่าแล้วนี่โดสาลากาตลาปาร์เด ทีมเบงก์เล็กก็ตัดรอสานี่เด็กกว่าไหมเป็นเลยเดี๋ยวมาพลาดตั้งมาย้อนดีทาร์เลยมาตีบูปะเอาไหมมา
ဆန်လာစကားကိုအရေးမလုပ်ပဲတဖက်ကိုဆောင်းလိုက်တယ်ဆန်ထွားကကောင်းကပြပြီးအကိုပြစ်သူဆန်လာကိုလှမ်းခေါ်ကမိန်ကလေးရဲ့အခြေအနေများကိုမေးပါတော့တယ်အောင်မိုင်းတို့ရဲ့ဆက်လေသည်အဲ့ဒီမိန်ကလေးပြောတဲ့နေရာကိုဦးတီကမောင်းနေနေပြီးတော့ဆက်လေဦးမှာမိန်ကလေးကထိုင်ပြီးတော့တခုခုကိုပူဆွေးနေတဲ့ပုံစံရှိပါတယ်ကလေးမနာမည်ဘယ်လိုခေါ်လဲ ဆန်လာကအသာအရာမေးလိုက်တော့လေမိန်ကလေးမှတောင်းသွားပါတယ်တမင်းနာမည်ကမိငိမ့်ပါအမေမရှိတော့လို့အဖေအလုပ်လုပ်တဲ့ငါးဖန်းဆက်လီမှာခမင်းချက်အနေနဲ့အလုပ်လုပ်ပါတယ်ပင်လယ်ဝမှာပိုက်ချနေတော့လေရောမိုးရောကျလာပြီးလှိုင်းပုတ်တဲ့အချိန်ဆက်လီပေါ်ကနေပြုတ်ကျခဲ့တာပါရှင်တေလုံးတလုံးတွေ့လို့ဖတ်ထားရကနေတတိယလာတော့ဦးကြီးတို့ဆက်လီပေါ်ရောက်လာတာပဲမှတ်မိပါတယ် ကျန်တာတော့ဘာတွေဖြစ်လဲဆိုတာမသိတော့ပါဘူးရှင်။ငါအသက်အဲ့လောက်ကြီးပြီလားခလေးမ။ဆန်လာကမျက်မှောင်ကျုပ်ပြီးမေးလိုက်တဲ့ဖြင့်ပဲမိန်ကလေးကဆန်လာရဲ့မုတ်စိန်မွေပတ်တိုင်းမွေးများကိုလက်ဖြင့်ပွတ်တက်လိုက်ပါတယ်။ဟွန်းဦးကြီးအရွယ်မလို့ဦးကြီးတို့ခေါ်တာမကြိုက်ဘူးလား။ဒါဆိုရင်ဘာကြီးလို့ပြောင်းပြီးတော့ခေါ်မယ်လေ။ မိန်ကလေးရဲ့ညူတူတူစကားတွေအကြောင်းမှာဆန်လာတယောက်ပြုံးနေတဲ့အချိန်ဆက်လီခေါင်မိုးပေါ်မှာရှိတဲ့အောင်မိုင်းအတန်ကထွက်ပေါ်လို့လာပါတော့တယ်။တော်စားနေရဲ့မာယာတွေကိုတခြားမှာပဲသွားတော့ငါလူတွေအပေါ်မှာလာမတုံးနဲ့လမ်းခီးနှောင့်လေးမှာဆိုလို့ရှောင်ပေးနေတာကိုတပြေးပြေးနဲ့အတင့်ရေလာတယ်။ငါအကြောင်းကိုသိချင်ပြီးထင်တယ်။စွမ်းအားပြေးဝတဲ့အတန်ကဆက်လီတခုလုံးအပေါ်မှာ ထိထွက်နေပြီးတော့မိန်ကလေးကဆန်လာရဲ့အနောက်ကိုရွှေ့ပြီးတော့ပုန်းလိုက်ပါတယ်။ဒါဘလို့ဖြစ်တာလဲကိုအောင်မိုင်ဒီကလေးမကိုကြည့်ရတာလူကောင်းပါဗျ။ဘေးဖယ်နေစမှာကိုဆန်လာဒီဆုံးမကကြုတ်အကြောင်းကိုတိတိယနဲ့တမင်လာလုံနေတာဘေးနာကိုဖယ်နေစမ်းပါဗျ။ဆန်လာမှာတော့အောင်မိုင်းစကားကိုယုံသိမ့်မယုံသိမ့်စဉ်းစားနေတဲ့အချိန်မှာဆန်လာရဲ့ပကုံးတက်ကို ရောက်ရှိလို့လာခဲ့ပါတယ်။အောင်မိုင်းကိုလိန်လို့မရဘူးဆိုတာသိပါတော်ရဲ့။ဒါပေမဲ့အပြင်းပြေဆော့လို့ရမလားဆိုပြီးတော့စမ်းကြည့်တာပါရှင်။ဆန်လာအနောက်မှာမိမကြီးအသံထွက်ပေါ်လာတဲ့ဖြစ်ပဲလှည့်ပြီးတော့ကြည့်တဲ့အခါမှာအသံငငယ်ကလေးမလေးသည်အုံမင်းပြီးတော့ရွတ်သွားနေတဲ့မိမကြီးအဖြစ်ကိုပြောင်းလဲနေတာကိုတွေ့လိုက်ရတော့တယ်။ စံထွားတို့တမန်ကြားတွေအုပ်စုမှာဝိုင်းထားလိုက်ပြီးတော့အောင်မိုင်းလဲဆင်းလာပါတယ်။ဟဲ့ကောင်မနင်ကသေးချင်းနေပြီထင်တယ်။နင်းအစင်းနဲ့ငါ့ကိုနိုင်မယ်များထင်းနေသလားဟဲ့။ဟုတ်တော့နိုင်မယ်လို့တော့တွေးမထားပါဘူး။ဒါပေမဲ့နိုင်မယ့်နေရာကိုခေါ်လာတာပဲလေ။အခုဆိုငါတို့ပိုင်တဲ့ထဲကိုရောက်လာပြီဆိုတော့နင်းသိမလားငါသိမလားကြည့်ရတာပေါ့။အဖွားကြီးရဲ့စကားဆုံးတာနဲ့ဆက်လေပပလေမှာ ကြောက်တိုင်တွေအစီအရေပေါ်ထွက်လာတယ်။တမန်းကြားတွေကဘာမှမမြင်ရတော့လဲ။အောင်မိုင်းရဲ့မျက်လုံးထဲမှာတော့စက်ကြိုးတွေဖြင့်ရစ်ပတ်ထားတာကိုတွေ့ရပါတော့တယ်။ဟောဒီလိုကိုငါးတစ်ချိန်လုံးမိုးပေါ်ကိုပဲခရုစိုက်လာတာ။နင်ကကြိုးတထောင်ကိုရေအောက်မှာဆင်ထားတာပဲ။မဆိုးဘူး။နင်အကွက်ထဲကိုငါဝင်သွားတယ်ဆိုပေမဲ့ကိုဆန်လာတို့တမန်းကြားတွေကိုနင်မနိုင်ပါဘူးဟာ။ထားပေါ။ ငါတယောက်ထင်မနိုင်ဘူးဆိုတာငါသိတယ်လေ။ဒါပေမဲ့ငါဆရာနဲ့ငါညီမတွေကခဏနေရှောက်လာတော့မှာဟွန်းနင်တို့အကုန်လုံးရဲ့လက်ချောင်းသွေးကိုဖောက်ပြီးတော့ပညာရှင်တက်ပြင်ပဲဟဲ့။အဖွားကြီးကတဟားဟားအော်ရီပြီးတော့လန်တဖက်ကိုဆန်တန်းလိုက်တဲ့အခါမှာကြည်လင်းနေတဲ့ကောင်းကင်ကြီးချက်ချင်းဆိုသလိုအုံမိုင်းလိုသွားတော့တယ်။မိုးကြိုးလျက်စီးတွေကျလာပြီးလိုင်းတွေကပြင်းထန်လာကဆက်လီပေါ်မှာရှိတဲ့
မိုင်းကိုတကြိုးစီရှက်ပတ်ပါတော့တယ်စက်ကြိုးများကိုပညာဖြင့်ဖျက်ဆီးတော့လေမြားပြားလာတဲ့စက်ကြိုးတွေကအောင်မိုင်းကိုဖမ်းချုပ်မိသွားပြီးတော့မလုံမရှက်ငြိမ်သက်လို့နေတော့တယ်ငါတပည့်တော်တယ်ဖုံးမောင်တပည့်လို့ပြောစရာကိုမလိုတာစောနန်းခန်းတော်မနိုင်တဲ့အကောင့်ကိုလေငါတပည့်သုံးယောက်ကခနာလေးနဲ့အနိုင်ယူပြလိုက်တယ်ကြည်စမ်းအရန်ဦးမှာတော့တယ်ကွာကြည်စမ်းပါအောင်ဟေးသေရွာပြန်အောင်မိုင်းဆိုပြီးနာမည်ကြီးနေတဲ့အကောင့်အခုတော့ဘာတတ်နိုင်သေးဟမ်
เมื่อกูตะเคียนจีสี่เรียนเนี่ยปูบีโร่นั่นหมายความว่าอังลูชัวไม่กว่าแต่ตอนนั้นในขณะนั้นเนี่ยงับว่ากูรอกวีที่ของพ่อมองพี่ผู้นี่สลับไปเหรอเรียบมาพ่อจีตัวเนี่ยลุยเอตุกามาแต่เช้าหนีไปเอรีลุยเอก้าอาบารยาโอเฮปิโดชิโมกะย้อนสูนิจิมเป้พี่โดเดซานาโดนี่กูมาอังมันกูจีไลบาร์เดกูว่าไหม แต่คู่ล้มเลยเปล่าโจโจลูเรก้าเล่าตามพลอยบุพเพนี่เดทำยุกุนายนากะขมยาเป็นสีอะไรซาลามาเอาให้ปีโดเปียวตัวเลยเอาไม้เดียวมาเล่าช้าหน่อยเจมส์ใช่ไหมตอนเราจีตาเช่นนี้ตัวเดสลีมองตาบ้ากะเจ้าแลนี่ปีโดแต่แล้วเราเอ็กก้าไล่ล่าเดหัวดูการ์ดสลีตมากูแล้วก็ปีเป็นเลดเฮกูทายเมนทูปีโดเส้นต่อไปเดลูนายาวเส้นต่อรากูตุยดานเนลีเดียมาเปียงเวนี่เดสมาเดียวกะ ไล่ผ่านเนี่ยฮะเปลี่ยนตัวเลยก็เว็บผมมองสูดูกันได้เลยนี่เป็นสิ่งสุดท้ายเลยเอรีนักกงอาเปลี่ยนยาเดลิมฮอบุสยามเลมฮอบุโชโจตามันรู้ไปสลีบออกมาปาลาเดอโลดมาลุยพิมาบ้าเป็นเลดเดมาเจเนปิโดตีกงเลยไหมเป็นแบบมาขันสามานเนี่ยสมารุยมาสยามจีเอสกาโกน่าทำไปเอาไม้เนี่ยจังเกเรสันลาโรเปโกพังบุอัตว์เปลี่ยนเส้นตัวเลย สันนารุกะตั้มมันจะอัตวิญญาณท่าตัวเลยอัตเองเวนบิดอมาพันเย่เบอเชยเอชีกูตาอเกะขันดีจาร์เดเอดีเอเจมาสลีบีมาสีเดเจ้าได้ตาดันดีอัพีพีเน่เนมบิดอเส้นตัวรักกูมีตัวมาตัดดีมาทลายไม่จับปะเจ้าได้เดชาวเนมบิดอเส้นตัวรักเน่สมาตัวยาวเส้นตาเดสะจูมยามาอัพีพีเน่ชอบตัวบีเอาไม่ได้เอาเสียด้วยกู เปลี่ยนเลยสูจิโลชาตัวเดแต่ที่เปลี่ยนกลับไปแล้วเช่นอันนี้กูอันยันต้องตักหาอันนี้สมาชีเดสมาดูกูเอาหน้าสลีเพียงเลี้ยงง่ายได้ใครจอดเดห้องเงินสูบีโอปากเวตันเนอดูมีเงินสูเดสมากาเลเลจากาตีสมาบีอันนั้นมาชีนีเดนเอาที่เอากูสัตย์ได้ใครแต่เพียงพ่อมองดูอันอ๋อกงบีโดเอาไม้ทางกูเปลี่ยนงาก็เวสัตย์เพียงกากเวได้ใครเปียบาร์เด เมียเมียเตะเมียเมียเตะมีเจ้าหรออาตมาชีรบุอาจีมากูเตะแกสลีบีมาชีเดเป็นเลดเดมาโรคงเส้นตัวเดวัดเอาเนสลีดมากะกูแค่เนบีสันลาดูอพวยกะอพวกูเสียปีโดเต็นเฮจ่าเดดีเนอองโบอองไม่ฮะนอร์คาตุยเมงกูอาจินตั้มเฮกว่าสมาดูตีตัวปีโดแต่เจ้ากะอาเปียนอาจารย์ทายาชาตัวตาเพียงพ่อมองกะ พ่อมองก็วันเช้ากูมีเรื่องสั่งเอาเล่าไปเอาเวกูทำมาตัวแข็งเชิงเลยมาพวกแกตัวเปียวตัวแกบาดเดี๋ยวมาเอาไม้เลยท่านช้าเลยบาดเดี๋ยวที่เด็กขาดแกได้ไปเที่ยนได้เหรอเฮ้เอาประตูแกได้เลยกว่าเจ้าจะทำเอาเจ้าเลยสิเที่ยนสิได้เปียบีโดเล่าได้เสียเอเจ้าแต่งดีปอลาร์ออกมาเสียกูช่วยมีดลูกเพื่อตัวมันดีลูกสิเด็กกูเส้นจีด้า สั่งเลี้ยงเอาเนื้อลูกเนื้อสวยเลยนะเราตัวทอเลี้ยวเล่าเลยยากอากงลงตาเลี้ยงไม่สวยมาด้วยปุ๊บตัวที่เราบอกว่าตัวยาไม่ยังกังลุไม่เอาอย่างอารมณ์กงลงเสียบุจอแค่อารมณ์มากกว่าที่สมารุยเชียงกูมาเลยเดสะจูรีทั้งจีบีโดเส้นทาร์กว่าแต่ที่เดชะลดานเนี่ยมาตาปอมเอ็กเก็งเบ้จีอาดากงบอยยังเอ๋วจีบวยกังน้อยเอาเมทเทมบากว่าสะจูรีจะทั้งเราจีอาดาเฮาละกูเอาไหม เขาเด็กกูสั่งว่าเช่นจะโดนจูบีโดเปลี่ยนเส้นทาร์ดพี่ยามเองเอาไม้หนูจะกับเปลี่ยนดีโดสลีมองตามากะตีนี่เดชสมากูชีเทกูพิชชัยเลยเดชเฮ้ยเช่นไรเดี๋ยวมาช้าเนี่ยตัวเราเนี่ยเลวเสียชีดีเดชเอาไม้งาเอาบีโดเปลี่ยนเด็กกับมาสลีมองตัวเลยเจ้าเจ้าเพียงเบี้ยกูลาบีโดช้าไปบาร์เดชเสียรู้เย่ เดี๋ยวเราจีสลีปออกมาปานายเจ้าตนาตั้มมาปอชีเทกูต้องชาลัยปะเนี่ยตัวหาตัวแกตะคุกกัดดาเป็ดพี่เป้งาสาพี่ดาเป็ดพี่เป้ไก่สาพี่ดาเป็ดพี่เป้ไก่สาพี่ตัวดาปออืมตามันดูดีอัตวากาดอกเข้าดาปอดาเป็ดแม่ทวบีตัวเด็ดพ่อมองดูอนาคตไล่ปูกะที่สมากูรู้อดีตเดียบอย่างเอาไม้มาสมาลังกูชิมันจูเรียเพียงปะไข่ในปีโดก้าวเชี่ยมาไทยไลกะ กาทามยากูซาดเต็มบิดอยชุดอดเอนายวันนี้บ้าชอบไปปีดานเอสมัยเอลังกาเล่าลาบี
ta a a ne o khe pa do de pu de a amale pu lai ja ngao lwat pe san alang kaung ma tha pi do o ta phe sat le ta ma ma lan twa pi san la anao ku pye pi do pou ma de san la ga do ao lan atat phe phou twin da phet cha ao mai ye thain chou mu cha an de ye ma shi cha te te cha cha shin pya lai ya ba de အခုဝင်ပုန်းနေတာဘာတူလဲနင်းကိုတတ်ဖို့လောက်ခဲ့တယ်မိញိုင်းဆိုတာငါပဲဟဲ့မတားကောင်းနင်းလောက်ဥသွားလို့ငါတေးရတာအမလေးပူလိုက်ကြနော်အေးဒါဆိုရင်ရပြီကျန်းနေတဲ့နေဆရာနဲ့ညင်ညီမတွေနေတဲ့နေရာကိုလိုက်ပြီးတော့ပူစမ်းမောင်းရင်တော့နင်းရဲ့ဝိညာဉ်ကိုတန်တရားတစ်ခုလုံးအလင်းရောင်မရှိအောင်ဘုံဘွားမရှိတဲ့နေရာဘွားချောင်းအောင်လို့လောက်ပြမယ်မတားကောင်းရေငရဲရောက်တာကမှအချိန်တန်ရင်လွတ်အောင်မယ်ဟဲ့ငါ့ကိုငရဲကိုပဲပို့ပါတော့လားအဲတော်တော်စကားများတာပဲငါစကားတွေအများကြီးမပြောတတ်ဘူးလမ်းပြမယ်ဆိုရင်ပြမပြရင်နင့်ကိုဘယ်ပုံဘယ်ပွားမှမရှာနိုင်တဲ့နေရာကိုရောက်အောင်လို့လှုပ်ပြင်မယ်မလှုပ်ပါနဲ့မလှုပ်ပါနဲ့ပြဆိုရင်ပြပေးပါမယ်အဲ့လိုနေရာကိုတော့မပို့ပါနဲ့တောင်းပန်ပါတယ်အောင်မိုင်းကလည်းပြုံးလိုက်ပြီးဆက်ပြီးတော့ပြောပါတယ်နေတော့နေတဲ့နေရာကကုန်းပေါ်မှာလားပင်လေထဲမှာလားမှန်မှန်ပြောစမ်းပင်လေထဲမှာမီးတောင်ဟောင်းတစ်ခုကကြောတကြောဖြစ်နေတာရှိတယ်အမှပဲနေပြီးတော့ပညာစကန်တက်နေပါတယ်တစ်ခုခုသွားပို့လာဖို့ရှိရင်လေပင်လေမြေအောက်ကနေသွားလို့ရတယ်မီးတောင်ချော်ရီတွေကပင်လေအောက်ကျမ်းပြင်ကနေလှိုင်းကောင်းတစ်ခုဖြစ်ပြီးတော့လမ်းချောင်းပေါ်နေတာပေါ့ရှင်စုံမရဲ့စကားကြောင့်ဆန်လားတို့ပါမျက်လုံးပြုလို့သွားကြပါတယ်တဲဟုတ်ပါလားဒါဆိုဆက်လေစီစီအောင်မလို့တော့ဘူးပေါ့အဲ့ဒီလှိုင်ကောင်းကဘယ်အထိပေါက်တယ်လဲလှိုင်ကောင်းကလမ်းကြောင်းတွေအများကြီးရှိပါတယ်ရန်ကုန်ကိုလည်းရောက်တယ်ပုတ်ပါးကိုလည်းရောက်တယ်ပင်းတရကိုလည်းရောက်ပါတယ်ဒါပေမဲ့တာမန်လူတွေအနေနဲ့သွားရတာအချိန်အရန်ကုန်တယ်မြေအောက်မှာကမမြင်ရတဲ့အန္တရာယ်တွေရောပညာသည်တွေသွားခွင့်မရှိတဲ့နေရာတွေရောစုံလို့ပါပဲဆုံးမစကားဆုံးတာနဲ့အောင်မိုင်းကပြုံးလိုက်ပါတယ်ရန်ကုန်ကိုသွားလို့မချအောင်နှက်တွေကတားထားတယ်မှတ်လားဟုတ်တာပေါ့ရှင်တခြားနေရာတွေကိုသွားလို့ရှာပေမဲ့ရန်ကုန်လှိုင်ကောင်းတဲကိုဝင်တာနဲ့လမ်းပြောက်တော့တာပဲပညာတွေတုံးလည်းမချဘူးဝင်ပေါက်ထပ်ပေါက်တွေအရှမ်းများပြီးတော့တဝဲလက်လည်းနဲ့အစာရေစာပြတ်ပြီးတော့တည်တာပဲအဟာတိတ်ထိပ်ပြီးတဲ့ကဝေးတီတောင်မှအဲ့ဒီကူရီထဲမှာတေးကုန်တယ်လို့ပြောကြတယ်အဲ့ဒီခါမှာစံထွားကဝင်လိုက်ပြီးတော့အကောင်လုံးကတေးကုန်တယ်ဆိုတော့ဒီအချောင်းတွေကိုဘသူကပြန်ပြီးတော့ပြောပြတာလဲပါဆက်ရာသွင်းနဲ့လာပြီးတော့ဖျက်မချောက်ပါနဲ့နင်တို့လိုစုံမတွေကနင်တဲ့ဆိုများများပြောတတ်တဲ့ဟာတွေအောင်မိုင်းကတားလိုက်ပါတယ်နေုံကိုစံရွာဒီလိုတော့တဖက်တမပြောနဲ့ခမားတို့တမန်းကြားတွေကရောတာမန်လူတွေကြားထဲမှာပါဆက်ရာသွင်းပဲရှိတာမလားသူတို့လည်းသူတို့အကြောင်းနဲ့သူတို့ရှိမှာပေါ့စံထွားမှာခေါင်းကိုကုန်ရင်တဟီးဟီးနဲ့ရှိလိုက်ပါတယ်ဒီလိုလဲဟုတ်တာဒါပေမဲ့ကျုပ်တို့တမန်ကြားတွေကပြရစရာရှိသေးရဲ့လေသူတို့ပြောတဲ့နေရာကအကုန်သေးကုန်တယ်ဆိုတော့ဘသူကပြန်ပြီးတော့ပြောပြနိုင်ကြလဲဗျရှင်းပြစမ်းပါဦးဖုတ်သွင်းထားတဲ့အဆုံးမှာစံထွားကိုကြည့်လိုက်ပါတော့တယ်ငါတို့ဆရာရဲ့တခင်အစ်စ်ကနတ်တပါးပဲသူရဲ့အစမ်းနဲ့တွေးခဲ့တာတွေကိုပြန်ပြောပြတာငကြဲကနေလွတ်လာတဲ့နတ်ဆိုးတကောင်ပါတိတ်ပြီးတော့လဲအထင်ကြီးမနေနဲ့အောင်မိုင်းတို့စကားကောင်းနေတော့မှာဆက်လီသမားကမီးတောင်ကျုံကိုတွေ့ရပြီးဆိုပြီးတော့ပြောတဲ့ဖြင့်စကားစာရက်သွားကြတယ်ကျုံရဲ့ပုံစံမှာကြောက်ဆောင်ကြောက်ကန်းပါးတွေအပြည့်ရှိနေပြီးအမြင်ဆုံးနေရာသည်ပေတရားခန့်တာမြင်ပါတယ်တစ်ပင်ဆိုလို့တပင်းမှမတွေ့ရပဲကြောက်ဆောင်တီးတန့်တာတည်ရှိပါတယ်အောင်မိုင်းကလည်းစုံမကိုပမာချီထားတဲ့ကျိုးတွေကိုဖြီးလိုက်တယ်နေတော့ညီအမတွေအတွက်ငရဲမနေရာကြိုးပြီးတော့ဥထားလိုက်အောင်ဟဲ့သိမချခင်ကပုတ်ပြလိုက်မယ်ကြာလာသွားသွားမြန်မြန်သွားတော့အောင်မိုင်းစကားဆုံးတာနဲ့ဖုတ်သွင်းထားတဲ့စုံမကပင်လေထဲကိုပြုတ်ကျသွားတော့တယ်ဆက်လေသမားနဲ့ဝါတုပ်ကိုအဆောင်အဖြစ်ထားခဲ့ပြီးတမန်ချားတွေနဲ့အောင်မိုင်းတို့ကကျုံးပေါ်ကိုမရှာမကတက်သွားပြီးတော့ဝင်ပေါက်နေရာကိုလိုက်ပြီးတော့ရှာကြတယ်ကျုံးသေးသေးလေးဖြစ်နေတာကြောင့်အခက်အခဲမရှိပဲ
下对大比罗，阿麦我上边，阿些嘛，混多个巴的，三坨肉他们家对个嘞，六对嘛家对我表比罗，阿麦我混样个混多个的，古个阿巴古的皮皮先大比，阿巧个的苦苦叫来大嘛，两个不比罗接了巴的，哈哈，很差差的，别面小大大别挂，哪个把阿麦，没有等人家谁拿手小把比。 เฮ้ยทวันนี้เด็กต่างอ่ะหลายงานเราชอบทับปนีปีโดเอาไม้หนูไปมาแต่เช้ามาตรงไปเนี่ยเสียกูตาสับปีโดตัวละกันเด็กกูยังเอากูเด็กกูมาแต่มันจะต้องการโชคดีเหรอคุยเล็กกับจ้าตัวปีแต่ตัวเองพยองท่าเด็กสันทว่ากะจ้าเห็นแต่เด็กเชื่อปีโดเอาไม้หนูเด็กกูเปลี่ยนปีโดก็เพื่อเด็กเอาไม้งานเลยเอาแล้วสักกูกูเปลี่ยนอะไรเด็กกันมาสู้ชาติเอาไปเด็กเรียนได้แต่กูเปลี่ยนบอลละปีตัวเราลูซูอ่ะปอมา เว็บเปลี่ยนเลยสีบาร์ดเลยแต่มันจะรู้ไหมตัวเราดูเดียวเที่ยวสองตัวเดียวเพียงตัวตาทวันนี้ไปเว็บเลยกูไม่ใช่มาเปลี่ยนสองจีบีได้ใครบุอัดเต็มเปลี่ยนเลยพอเลยตัวบาร์ดเลยอาการอัดเต็มมันไม่ยากเป็นเลยเสียงมีอากูตาด้วยมีเนียดเพียงมาได้ใครดีไปอัดเช่นนี้กูจี้ยาบาร์ดเลยเอ็ดดี้ยืดดีกว่าเรื่องมาวันยาวปีโตได้ใครต่อเลยเอาไม่ก็เสียบุตรบุกเข้าอยู่ปีโตแล้วปีโตไปเลยเด็กขามา อ๋อเห็นเนี่ยอ่ะเขาองค์วิริพีพยองเลลูกงชาเดอ๋อไม่ก็จะเอาเต็มพยองท่าเดสันทว่าเนี่ยสันทว่าจีอโกนเฮาเชโกตัวไรปะเดจู่ๆได้ขยามมาหนังเวรีสูรกูสันทว่าดูเย่ได้กว่ากับต้องเวมาเมาปูดีเทก้าพยาเรกูเลเทมาตบไปเลยไหมถ้ามาขมยาดูเลยพยองชาลูชามาพยาแต่มันจารุมาเลเทจงจีมีกูเสียดูไปเดพี เอาไม่ก็เลยพยาเรกองอ๋อลูพิวไปเลยปารอเดที่พยาเรก้าเจ้าเย่ไม่สวยจีกูเดินยันตาเล่าตรงกับชาตาเดพยาเรไปเนเน่เป้เจ้าโดนสู้รอขมยาโร่ได้ใครรู้ชามาเทนโดบุเทนสั่งเลสิกูพยาพิจาบะอัตตาอัติมาขันพานะเอาไม่สก้าสูนานะแต่มันจารุก้าบ้านพี่พี่ใช้ด้วยกูพี่เวนปีโดได้ใครโดเดแล้วเดี๋ยวจะเข้าเลยได้มาใช้ด้วยกับพยาพี่พยองเลยตัวปีโด แต่มันจะรู้ยังเสียงมีดีจ้าเดได้ใครมุ่งมาคนยืนด้วยกันอาจจะอายุจะสูงลงก็ได้กูจะคุยลงอาเหตุนั้นด้วยสุญญานิบีเอาไม่ก็รอเสียงมีกูก็ยุ่งไม่ใช่เป้แต่ส่งตะคุดตัวสู้ใช่เป้ชาพูนีปารอเดแต่มันจะรู้ยังเลชาเป้เสียงวันยืนด้วยจะส่งตัวตลอดแต่มันจะได้ชมมาเลยอาจจะไปเลยชาปาร์เดก็อีพงมองก้า อ่ะมาดูกันดีทั้งหมดเลยแต่เพียงแต่พี่นี่พาร์ทเดอเอาไม่เอาไม่ไม่เป็นอะไรนั่นแหละเราทบีโดได้ยังเอามาที่วันนี้นี่อนาคตเราไม่ใช่รักกูเป็นยามาทบีโดไม่รู้เรื่องเต็มมาแล้วกว่าเฮ้สาระรู้ยี่กูก็เอาไม่กูจีไรพาร์ทเดสิ่งที่มาทำในกูเอาไม่เจ้าดูดีต้องขนาดนี้เดตุสกามาไม่เอามันเลยเนี่ยรู้ยังต่อตะกงโซเอาไม่ก็ สาราโกก้อนใหญ่ปีโดอันนี้อันนี้ท่าเพียงสัตว์ตัวโกโน่ท่าไรเดสันลาโดไปกันเลยอาตาซีชาลาตาเพียงทว่าพี่บ่เป็นเดเดเอเชวันยามีกูไล่หลังปีโดได้ใครโดเดกูว่ากันเจล่าปีเรื่องของกองสวาชาเดนี่กูชาเดกามาเอเชวันยามีเลยไม่ใช่รอเปอเอาไม่เนี่ยสันทว่าโดนี่กูต้องอุตาเจียนยิ่งเข้าไปเดแต่มันจะได้ช่วยที่สองปีจะช่วยกันทว่าพี่เดอันนั้นกูไล่หลังได้ใครนี่ยาตาเพียง ต้องยาวตามมาเจ้าเจียงกับปีโดเสียงตัวกูไม่ใช่มาเพียงสองปีโดจริงเลยอะเดสาราโรปากูเล่นได้ทุกข์กับพี่ปีโดเว้นอะไรเพียงแล้วแต่เพียงสองปีโดก็เลยเด็กขามาเพียงแทนเดียวกันหมดพี่ตัวปีเอที่เล่นได้มาอันนั้นพากูเพียงเล่นปีโดไม่มาเดือบพี่กูเพียงเล่นตัวเดทุ่มไม่มากะวิวงเวนต้องเลยเดียวลงเพียงสายจีบีแล้วโยทุกปีโดทอดาเดจีเพียงเปียสุปาร์เด งาอาม่ากูตัดเด็กเอาเลยอากงหลงกูเอเชียมาท้าปูที่กูเรียกงาเนโดเย่เต็งยังพิเศษไหมเฮ้เอาไม่งาเอเชียกูทลายไปกางกูข้าไล่ไปเลยงาดูแลงาดูตัวนี้กูเนโดรีเบพยายามปีดอกข้อละละเทียบเลยเนโดเย่เนมีเด็กกูจะดูอัตยับปูเล่าด่ากูงากางาเนงาเอาไปกูกางเวลาไปสี่เดือนเลยประตูกูมาไม่ได้ยามเลยกู เนโรจีอามาต้องยาวกาตาและอามากูไล่ปีโรไม่ด้วยนาดีดามเข้าบูละโอ้
ဘာမှလာပြီးတော့ပြောမနေနဲ့ငါတို့ဆရာကနင့်ကိုတတ်ရမယ်ဆိုပြီးတော့အမိန်ပေးထားလို့မရှားချအောင်လို့တတ်မှာပဲငါအမတရားတေးပြီးနောက်တယောက်ကတန်ရာရှားထားလို့နင်တို့ဘက်ကအသာစီးရပြီးထင်းမနေနဲ့ငါဆရာနဲ့ငါပေါင်းလိုက်ရင်နင်တို့ထက်အများကြီးပိုပြီးတော့စွန့်သေးတယ်ဟဲ့အဲ့ဒါဆိုလေနင်တို့ဆရာကိုခေါ်လိုက်တယ်သူကထွက်မလာပဲနဲ့အတန်ပဲပေးနေတာဆိုတော့ဘာလဲငါ့ကိုကြောက်လို့လား အောင်မိုင်းတို့စကားအခြေအနေပြောနေတဲ့အချိန်မှာအမျိုးသမီးရဲ့အရှိတ်ကအပေါ်ကိုထိုးထွက်သွားပြီးလူတအူးအဖြစ်ကိုပြောင်းလဲလို့သွားတော်တယ်။အောင်မိုင်းအောင်မိုင်းဒီကူတဲကိုဝင်လာတဲ့ကမင်းတို့နာမှာငါအမြဲရှိနေတာပါကွာ။ငါရဲ့ပညာအစွမ်းကအရှိတ်တွေမှာပိုးကပ်ပြီးနေလို့ရတယ်။ကြိုက်တယ်လို့ပြောင်းရွှေ့နိုင်တယ်။လူတတ်ရတာလည်းလွယ်လွယ်လေးပဲ။အရှိတ်ကိုတတ်တာနဲ့ကာယကံရှင်မှာသိအောင်တတ်
င်ပြန်ပြောပါတယ်တခြားလူတွေကိုသာတတ်လို့ရမယ်ငါတို့အဖွဲ့ကိုတော့မလုံချဲဘူးမှတ်လားအမောင်ထဲမှာပုံနေတဲ့ငါကြောက်ကများစကက်ကြီးစကက်ကြီးတွေပြောနေသေးတယ်အောင်မိုင်းရဲ့စကားကြောင့်ဖုံးမောက်မှာဒေါသထွက်သွားပြီးအရှိကိုတိုးလာပါတယ်အေးဟုတ်တယ်ငါအမောင်ထဲကနေမင်းရဲ့ပညာအကုန်ထုံးမဲ့အချိန်ကိုစောင့်နေတာပဲအခုတော့ငါမစောင့်တော့ဘူးကွာသူသေးကိုသေးတိုက်တာပေါ့ဖုံးမောင်ကပြောလိုက်ပြီးမြေကြီးကိုဖနောက်ဖြင့်စောင့်ကဂါထာများကိုစပြီးတော့ရွတ်ဖတ်တော့တယ်ပါဇက်ကနေဇက်ထရွတ်နေရင်နဲ့အခိုးအငွေ့တွေထွက်လာပြီးဂူအနှံ့ကိုပြန်လာတဲ့ဖြင့်အောင်မိုင်းကစံထွားတို့နှစ်ယောက်ကိုလို့ရကိုရှောင်းတင်းခိုင်းလိုက်ပြီးပညာဇက်တွေကိုစတင်ပြီးတော့နှိုးတော့တယ်ဖုံးမောင်ရဲ့အခိုးအငွေ့တွေကအောင်မိုင်းအနာကိုရှောက်မလာပဲလမ်းတစ်ဝက်မှာရှက်နေတဲ့ဖြင့်မျက်စိမျက်နှာပြက်ကဂါထာများကိုအစမပြတ်ရွတ်ဆိုရင်းနဲ့ဖုံးမောင်ကလက်တစ်ဖက်ကိုဆန်ထမ်းပြီးမီးလုံးတစ်လုံးကိုအောင်မိုင်းအနောက်ဘက်ကိုပြစ်လွှတ်လိုက်ပါတယ်အောင်မိုင်းနဲ့ဖုံးမောင်မှာမျက်နှချင်းဆိုင်အန်ဒီအထားတိုက်ခိုက်နေတဲ့ဖြင့်အောင်မိုင်းကမီးလုံးနဲ့ဖုံးမောင်ချားကိုကျက်အောင်နေတယ်လို့ဖြစ်ပြီးတော့ဂါထာရွတ်တဲ့လောက်မီးလုံးကလည်းအိုပိုပြီးတော့ကြီးလာခဲ့တယ်အောင်မိုင်းမှာလေအခိုးအငွေ့တွေကိုတိုးဝင်မလာနိုင်အောင်ပြုလုပ်ပြီးတာနဲ့ဖုံးမောင်ဘာဆက်ပြီးတော့လုံနေတယ်ဆိုတာကိုကြည့်နေတဲ့အချိန်မှာစံထွားကအနောက်ကနေအော်ပြောပါတယ်ကိုအောင်မိုင်းခမည်းအရှိတ်ကဟိုကဝေးကြီးနောက်ကိုရောက်တော့မယ်တတိထောင်ဖုံးမောင်ထုတ်လိုက်တဲ့မီးလုံးရဲ့အလင်းအောင်ကြောင့်အောင်မိုင်းရဲ့အရှိတ်မှာအိုရှေထွက်လာပြီးဖုံးမောင်ရဲ့ချက်တော်အနာကိုပင်ရှောက်လူပြီးဖြစ်ပါတယ်အနာကိုမကတ်နိုင်သဖြင့်အရှိတ်ကိုတတ်ဖို့လုံနေခြင်းဖြစ်ကြောင်းသိသွားပြီးတော့အောင်မိုင်းကလည်းလွဲအတွင်ကို၌ပြီးကိုသိဉ္ဇိုင်းသားကိုအလင်းအမြန်ထုတ်ယူလိုက်တယ်နောက်ဆုံးတော့လည်းထုတ်ပြီးတော့သုံးရပြီးမှတ်လားကွာသခင်ကြီးတောင်မှတတိထားတဲ့ဓာတ်လို့ပြောတန်ချတယ်ဘယ်နဲ့ကွာကိုသိဉ္ဇိုင်းသားလေးတချောင်းကိုများကြောက်နေရတယ်လို့ဖုံးမောင်ကအောင်မိုင်းလက်ထဲမှာရှိတဲ့ဓာတ်ကလေးကိုကြည့်ပြီးမခံလေးစားပြောလာပါတယ်အောင်မိုင်းကတချက်မှားသွားလျင်အသက်ပျောက်သွားနိုင်ကြောင်းရှိတ်စားမိတဲ့ဖြင့်ပဲအရှိတ်ကိုရောအခွေးအငွေ့တွေထုတ်နေတဲ့ဖုံးမောင်ကိုပါတတိထားနေရတယ်ဖုံးမောင်ကတော့လက်တစ်ဖက်ဖြင့်အောင်မိုင်းရဲ့အရှိတ်ဥကောင်းနေရာကိုလက်ညှိုးထိုးလိုက်ပြီးဂါထာများကိုအစမပြတ်ရွတ်ဖတ်ပါတယ်အခိုးအငွေ့များကအရှိတ်ရှိရာကိုတိုးဝင်သွားတာနဲ့အောင်မိုင်းကလည်းလက်ထဲမှာကင်ထားတဲ့ကိုသိဉ္ဇိုင်းသားကိုဝေယမ်းတော့တယ်လူနဲ့အတူအရှိတ်ကပါလှုပ်ရမ်းနေတဲ့ဖြင့်အရှိတ်မှာကင်ထားတဲ့ဓာတ်ကအခိုးအငွေ့များကိုပိုင်းဖြတ်တယ်လို့ဖြစ်သွားပြီးဖုံးမောင်ကိုယ်တိုင်ကသူ့ရဲ့အခိုးအငွေ့များကိုဖိန်းချုပ်နိုင်စွမ်းမရှိတော့ပါ။အောင်မိုင်းမှာကိုသိဉ္ဇိုင်းဓာတ်ကိုမြှောက်လိုက်ပြီးတော့ပိတ်ထိထင်ထားတဲ့ဓာတ်ဆောင်တွေထွက်ခဲ့စမ်း။ငါရဲ့လမ်းမှာပိတ်နေတဲ့ဒီအကောင့်ကိုတစားစီဆွဲပြီးတော့ဖျက်ပစ်။စကားအဆုံးမှာတော့ဓာတ်အတွင်းမှနေပြီးဘလူးနယ်စားလေးထွက်လာပြီးကိုအောက်ချေမြေကြီးကိုကင်ကပြုံပြုံကြီးကြည့်နေတယ်ဒုတိယအနေဖြင့်ကဝေမိုးချိုးနဲ့အေးများကထွက်လာပြီးတော့အောင်မိုင်းအရှိမကာကွယ်ပေးထားပါတယ်တတိယအနေဖြင့်ကိုသိဉ္ဇိုင်းမောင်များနဲ့လူချောက်ကလေးထွက်လာပြီးလူချောက်ကလေးကအခိုးအငွေ့အဖြစ်ပြောင်းလဲပြီးတော့လေထဲမှာရှိတဲ့အငွေ့များကိုလိုက်လံပြီးတော့စုစည်းတယ်ကိုသိဉ္ဇိုင်းမောင်များကလူချောက်ကလေးစုစည်းထားတဲ့အငွေ့များကိုသိန်းကယူလိုက်ပြီးဖုံးမောင်တို့အနောက်ဘက်မှာအသင်းအနေအထားဖြင့်စောင့်ကြည့်လို့နေပါတယ်။ကြံရှိနေတဲ့ဓားတောင်တွေကလည်းထွက်လာပြီးတော့ထွက်ပြေးနိုင်တဲ့ကူပေါင်များမှအသေးသေးပိတ်ဆို့လို့ထားလိုက်တော့တယ်။အောင်မိုင်းကလွဲအတွင်ကိုလမ်းထိုက်လိုက်ပြီးမဲတော်ကြီးချင်းမြင်ထားတဲ့
ပေါ်ဝါကိုထောက်ယူပြီးတော့လေးပေါ်ကိုပြတ်တင်လိုက်တဲ့အခါမှာဖုံးမောင်လွှတ်ထားတဲ့မီလုံးကြီးကိုဖမ်းချုပ်ပြီးသားဖြစ်သွားတော့တယ်ပေါ်ဝါအနေအောင်ကြောင့်ကိုယ်အတွင်းမှာမှန်းညို့ဖြစ်သွားပြီးဖုံးမောင်ကလည်းအချိန်ခဏလေးအတွင်းမှာဖြစ်ပြသွားတယ်အဖြစ်အပျက်ကိုမရှုံနိုင်တော့အောင်ဖြစ်နေခဲ့ပါတယ်ဖုံးမောင်အနောက်မှာရှိတဲ့ဆုံးမကထွက်ပြေးဖို့လုပ်တဲ့အခါမှာအညိုးကြီးတည့်ရ
ဖုံးမောင်တမန်းကြားတွေတည်ရတော့ငါရဲ့ပညာအကုန်ဘာလို့မထုတ်လဲဆိုတာသိပြီလားကွာမင်းပုံးနေတော့ငါရဲ့အစွမ်းနေထုတ်လိုက်ရင်မင်းကထွက်ပြေးသွားမှာပေါ့အခုဆိုထွက်ပြေးချင်တော့ပြေးလို့မလွတ်တော့ဘူးလေဒီကူတွေကငါတို့ရဲ့တင်းချိုင်းဖြစ်ရမယ်ဆိုပြီးတော့ပြောတယ်ဆုံးမနင်းအမနောက်ကိုနင်းလဲလိုက်သွားပြီတော့ငရဲမှာပျော့ပျော့ကြီးနေလိုက်ကြအောင်ဟေ့အောင်မိုင်းစကားဆုံးတာနဲ့ဆန်ထွားနဲ့ဆန်လာတမန်းကြားညီအကိုနှစ်ယောက်ကလက်သေးကြီးတွေဖြင့်ပြေးပြီးတော့ကုတ်ပါတယ်သို့ပါတော့လေကဝေဖုံးမောင်ကအလင်အမြန်ပြေးကလိုက်သွားပြီးဆန်ထွားတို့ညီအကိုနှစ်ဦးအပြင်ချုပ်ကင်ထားတဲ့နေမျိုးသူရာတို့စုံတွဲကိုပါတပြိုင်နက်တည်းတိုက်ခိုက်လိုက်တယ်ဖုံးမောင်ကြောင့်ပဲစုံမကိုလွတ်လိုက်ရတော့လေနှစ်ဦးလုံးရဲ့ခြေထောက်များကိုကူချမ်းပြင်မှလက်တွေထွက်လာပြီးလှုပ်မရအောင်ဖမ်းချုပ်ထားတာကိုကြုံလိုက်ရပါတော့တယ်ဖုံးမောင်နဲ့သူတပည့်စုံမကဆက်တွေဖြင့်ခုတ်ဖြတ်တော့လေလက်တချောင်းပြက်လျင်ပူပူပြီးတော့ကြီးမာတဲ့လက်နှောင်းကထွက်လာပြီးနောက်ဆုံးမှဖုံးမောင်တဲ့သူတပည့်တို့ကိုလက်တွေကအုံမိလို့သွားတော့တယ်ဘလူးနယ်စားလေးကမြေကြီးကိုလက်ဖြင့်ထောက်ထားကကြည့်နေရင်နဲ့ပါဇက်ကနေဝုံးဆိုတဲ့အတန်ကိုပြုတ်လိုက်တာနဲ့ဖုံးမောင်တို့နှစ်ဦးကိုချုပ်ထားတဲ့လက်တွေမှာတစားစီပေါက်ကွဲထွက်ပြီးတော့ဆရာတပည့်နှစ်ယောက်လုံးအစာအနပင်ရှာလို့မတွေ့တော့လောက်အောင်အယိုးတွေကပြန်ကျဲလို့ကုန်ပါတော့တယ်ဒါထဲမှာနေအိတ်လိုက်စားလိုက်လုံနေတာကြတော့အရှင်လိုတိတ်ပြီးတော့မစွမ်းတော့ဘူးနောင်ကြီးရနောက်ဆိုရင်ခဏခဏအပြင်ကိုထုတ်ပေးစမ်းပါအားလက်ရည်ကစမ်းညင်သေးတယ်ဘလူးနဲ့စားလေးကစက်ပေါင်တစ်ချောင်းကိုကိုက်ပြီးပြောလိုက်တဲ့ဖြင့်အောင်မိုင်းကလည်းပြုံးလိုက်ပါတယ်ဒီထက်ပိုချမ်းတဲ့ပွဲတွေလာပါလိမ့်မယ်အထဲမှာလည်း၉ရောက်တောင်မှရှိတာဆိုတော့မပြင်းရဘူးထင်ပါတယ်နေစားလေးဘလူးပြောလိုက်တာလည်းနောင်တော့ရာအချင်းချင်းတွေဆိုတော့တိုက်ရခါရတာထိနေရတယ်ဗျအခုလိုအထင်းအကုန်မရှိတိုက်ခိုက်ချင်တာပြို့အောင်မိုင်းလဲဓာတ်ကိုမြှောက်လိုက်ပြီးအဆောင်တွေကိုပြန်ပြီးတော့တိမ့်လိုက်ခါဆန်ထွားတို့ညီအကိုနှစ်ဦးနဲ့အတူဂူအပြင်ကိုပြန်ပြီးတော့ထွက်လာခဲ့ပါတယ်ဆက်လီသမားကိုရွှေတင်းကားတွေပို့ပေးလိုက်ပြီးပြန်လွတ်လိုက်ခါဝါတုတ်တို့နဲ့တခြားသောတမန်ကြားတွေကိုခေါ်ဆောင်ပြီးတော့ဂူအတွင်းကိုပြန်ပြီးတော့ဝင်လာခဲ့ကြတယ်ဆရာကြီးအောင်မိုင်းကျုပ်တို့ကအခုဘယ်ကိုဆက်သွားမှလဲဗျဒီကူကနေပုတ်ပါတောင်အထိသွားမယ်ဝါတို့ပြီးတော့မှအိပိယကာမရွာကိုခီးဆက်မယ်ပုံမှန်ကြံခဲ့တဲ့လူတွေကိုစုပြီးတော့နောက်ဆုံးတိုက်ပွဲကိုတိုက်ရတော့မှပေါ့ဝါတို့ရဲ့ဆရာကြီးစကားကလည်းကြောက်ပူကောင်းလိုက်တာဗျဒါနဲ့ကဝေကြီးနဲ့ပင်လယ်စုံညီမ၃ယောက်လုံးတေးသွားပြီလားပင်လယ်စုံညီအမ၃ယောက်လုံးတည်းကတယောက်ကတော့လွတ်သွားတယ်ဝါတို့ရဲ့ဒါပေမဲ့ဒဏ်ရာတော်တော်လေးပြင်းလို့အချိန်တော်တော်ကြာကူအောင်မှာပါတကယ်တမ်းဆိုဒီညီမ၃ယောက်ကဆရာရှာတာမှားသွားလို့ကွသူတို့လောက်ရကမှန်တယ်ပင်လယ်ထဲမှာစိုးသွမ်းနေတဲ့လူငနာတွေကိုသူတို့နီးသူတို့ဟန်နဲ့ဆုံးမနေတာဆိုပြီးတော့ကြားရတယ်ကွအခုတော့၃ယောက်မှာတယောက်ပဲကျန်တော့တာပေါ့ဝါတုတ်ရဲ့အသက်ရှိရှိနေနိုင်ပြီးဆရာကောင်းတမားကောင်းနဲ့တွေ့ပါစီပဲဆူတောင်းပေးလိုက်ပါတယ်တည်သွားတဲ့၂ယောက်ကတော့ငကြဲမှာခံရပြီးဝါတုတ်ရဲ့ငါတို့လည်းရှေ့လာမယ်တိုက်ပွဲမှာတေးမလားရှင်မလားဆိုတာတော့တည်တည်ကြာကြာမသိရသေးဘူးနိုင်အောင်တော့တိုက်ရမှာပဲအောင်မိုင်းကဝါတုတ်ကိုပြောနေတော့လေအားလုံးကနားထောင်နေပြီးဝါတုတ်တို့ဥသာကူအမိုးနားမှာကပ်ပြီးတော့သူတို့သွားလျာနေရာကိုအလင်းအောင်ပေးနေတဲ့မီးလုံးကြီးကိုကြည့်နေပါတော့တယ်ဟုတ်ကဲ့ပါခင်ဗျာစာရေးဆရာနေလင်းအောင်တကုံမြေရေးသားထားတဲ့အောင်မိုင်းနဲ့ပင်လယ်စုံညီအမ၃ယောက်ဆိုတဲ့အောင်မိုင်းဆလံအပိုင်း၁၈ကတော့ဒီနေရာမှာတင်ပြီးဆုံးလို့သွားပါပြီခင်ဗျာ။ကြံရှိနေတဲ့အပိုင်းများကိုလည်းစောင့်မျှော်အားပေးကြပါဦးနော်။အားလုံးကိုကျေးဇူးတင်ပါတယ်။စီစဉ်တင်ဆက်သူကတော့ကျွန်တော်ထက်အောင်ပဲဖြစ်ပါတယ်ခင်ဗျာ။